တက်ရှူလမ်းကြောင်းဆိုင်ရာ COVID-19 ရောဂါပိုးခန်းဆားနေရသူတွေကိုအောက်ဆီဂျင်တွေပေးပြီးကုသကအသက်ကတင်နေရတာကြောင့်အောက်ဆီဂျင်လိုအပ်ချက်တွေနှိမ့်ဆင်းမြင့်မားနေတယ်လို့ကျန်းမာရေးနဲ့အခဝင်ကြီးဌာနရဲ့ဗဟုကုသရောဂါတိုက်ဖျက်ရေးဌာနခွဲညွှန်ကြားရေးမှူးဒေါက်တာခင်ခင်ကြီးကပြောပါရယ်မြန်မာနိုင်ငံမှာကုဖိယောဂါဘုကုဆက်ခံရသူဦးရေရဲ့80ရာခိုင်နှုန်းဟာဆေးဝါးကုသမှုခံယူစရာမလိုပဲတက်တာကောင်းမွန်လာကြပြီကျန်းတဲ့20ရာခိုင်နှုန်းကတော့အောက်ဆီဂျင်အသက်ရှူဆက်တွေနဲ့တခြားဆေးဝါးကုသမှုတွေပေးနေရပါတယ်ကုသမှုပိုင်းမှာလိုအပ်တဲ့အောက်ဆီဂျင်နဲ့ဆေးပစ္စည်းကရိယာတွေလိုအပ်တဲ့ဟာတွေဒါတွေကိုစဉ်ဆက်မပြတ်ရရှိဖို့အောက်ဆီဂျင်ဒါဒီယောဂါအောက်ဆီဂျင်ပေးရတဲ့သူတွေဒီများတယ်ပေါ့နော်များလို့ဆိုတော့လည်းမတရားမှာအာ70လောက်အောက်ဆီဂျင်ပေးနေရတာပုံပေါ့ဘူးဒီယောဂါရဲ့သဘောကကွာတရားမှာဆို80ရာခိုင်နှုန်းသောသူတွေဟာဘာမှအထွေထူးကုသမှုမလိုဘဲနဲ့နော်ကုပြန်ကောင်းသွားနိုင်ပါတယ်900ရာခိုင်နှုန်းသောသူတွေအားဆိုလို့ရှိရင်ခုနပြောတဲ့အသက်ရှူအကူအကျက်တွေလိုတဲ့အဆင့်ကြီးဖြစ်ပါတယ်အလွန်ဆိုးတဲ့သူတွေပေါ့မှာဒါကတော့ပြောရမယ်ဆိုဒီနေရာနေပြီးတော့ကျမတို့ပြန်ပြီးတော့ကယ်ဆယ်နိုင်ဖို့ကတော့ဒီခရီးမှာလည်းနည်းပါတယ်ကျမတို့ကယ်ဆယ်နိုင်တဲ့သူက900အောက်ဆီဂျင်ရှူတဲ့သူရှိပါတယ်အောက်ဆီဂျင်လိုအပ်တဲ့လူနာတွေဟာမိနစ်ပိုင်းတောင်အောက်ဆီဂျင်ပြတ်သွားလို့မရတာကြောင့်ကိုဗစ်လူနာတွေရှိတဲ့ဆေးရုံတွေနဲ့ကုသရေးဌာနတွေမှာနိုင်ငံခြားကမှာယူတာတွေအပါအဝင်အလူရှင်တွေရဲ့လူရမ်းမှုတွေနဲ့နှိမ့်စင်အောက်ဆီဂျင်လိုအပ်မှုကိုဖြည့်ဆည်းနေရပါတယ်ကိုဗစ်လူနာတွေကိုကုသပေးနေတဲ့ဆေးရုံတစ်ခုဖြစ်တဲ့ဝေဘာဂီဆေးရုံမှာတော့အောက်ဆီဂျင်လိုအပ်မှုတွေကိုနိုင်ရေးကူညီမှုအသင်းရန်ကုန်ကအဓိကတာဝန်ယူထားပြီးတခြားအလူရှင်တွေရဲ့လူရမ်းမှုတွေလည်းရှိနေပါတယ်အောက်ဆီဂျင်မပြတ်ဖို့အဓိကတာဝန်ယူထားပါလေ။ဒါပဲစောင့်ကြည့်လုပ်ပေးနေရတယ်။တခါတည်းကြောက်လို့ရှိရင်လည်းသူတို့ရဲ့ရှူပုံရှူနည်းတွေလိုက်ချိန်ရတယ်။အာဆက်ဆခြင်းသူတို့ကဆိုလို့ရှိရင်သူတို့ရဲ့ရှူရဲ့9အုပ်ပေါ့။ရှူတာကို4နိုင်လောက်ကြာတယ်။အဲနောက်ရက်တွေထပ်တိုးလာတဲ့အချိန်မှာ3နိုင်ကိုထပ်သွားတယ်။အဲ3နိုင်ကိုရနေပြီးတော့မှနောက်ရက်တွေကျတော့တနာရွေးရတယ်။အခုလက်ရှိရှူနေတာဒီနေ့မနေ့ရှူနေတဲ့ရှူတော့ကတော့45မိနစ်ပဲရှူတော့။အဲ့ငါလုံး55မိနစ်။ဒါအပေါ်မှာကတော့ဘယ်နှယောက်ရှူလာလဲတော့ကိုယ်လည်းမသိဘူး။ကိုကအောက်ကနေပြီးအောက်ဆီဂျင်ကိုအောက်ကနေငါလုံးဝင်တာ။သူတို့ကထုတ်ပြရတာဆိုတော့ကိုဗစ်ဒုတိယလိုင်းမှာကူးစက်မှုတွေများလာတာနဲ့အများဆေးရုံတွေနဲ့ကိုဗစ်ကုသရေးဌာနတွေမှာအောက်ဆီဂျင်လိုအပ်မှုတွေကလည်းနှိမ့်စင်မြင့်မားနေတဲ့အတွက်ဝေဘာကီဆေးရုံကြီးမှာတော့လက်ရှိမှာတရက်ကိုအလုံး160လောက်ကုန်နေတယ်လို့သိရပါဗျ။အဲ့ဒီဝေဘာကီဆေးရုံကြီးမှာပြည့်ရတဲ့စက်တင်ဘာတလလုံးကအောက်ဆီဂျင်1300ကျော်ကုန်ခဲ့ပေမယ်။အောက်တိုဘာလမှာတော့2000ကျော်လောက်တက်လာပြီး3000လောက်ကုန်ခဲ့တယ်လို့သိရပါဗျ။